ဓမ္မဝိဟာရီဆရာတော်ရှင်ညာနရေးသားတဲ့ညာနကထာပထမတွဲအပိုင်းနှစ်စာတင်သားဘဝစာပြန်နဲ့ရှင်ညာနရဲ့စကားရှင်ညာနကိုရင်ဘဝမှာအဖို့ဘုန်းကြီးများနဲ့အတူညဝါရွတ်နေတယ်ညဝါဆိုတာယမိုက်ပဋ္ဌံအစရှိတဲ့အဘိဓမ္မာကျမ်းတွေပဲဒီစာတွေကညမှာတင်ယူရတဲ့စာတွေဖြစ်လို့ညဝါလို့ခေါ်ရတယ်တင်ယူပြီးသမျှတွေကိုနိုင်တဲ့လောက်ပြန်ရွတ်ရတယ်အဖော်ရီနဲ့တွဲပြီးပြန်ရွတ်ရတယ်ရွတ်ချိန်ကညနေ 9:00 က 6:00 အထိပဲအကြောင်းအပေါ်တက်လူရှင်းရမှာတက်ရွတ်ရတတ်တယ်စာရွက်30မကရွတ်တယ်ရွတ်မဲ့စာကိုလွန်ခဲ့တဲ့တနာကြီးကကြည်လာကြတာအများကအခောက်ခောက်ကြည်လာကြပြီးမဲ့ရှင်ညာနာဟာတစ်ခေါက်ပဲကြည်လိရှိတယ်ရွတ်တဲ့အခါမှာဘယ်တော့မှသူခေါင်းဆောင်မရွတ်နိုင်ဘူး။နောက်ဆွဲကပဲမှားတဲ့အထင်လျင်ရွတ်တာရက်ဖို့ဝိုင်းထဲမှာလက်မှောက်ရတယ်။အခုရွတ်ဝိုင်းထဲကိုသူကလက်မှောက်လိုက်တယ်။ဘာလဲကွာမဟုတ်ဘူး။မင်းလက်ပြန်သိမှားနေတယ်။ဒူးခောက်တန်းလုံမလား။တင်းပုတ်နဲ့ခောက်တန်းမှလုံမယ်။မင်းဒူးပုတ်လိုက်မယ်။ရတယ်စာအုပ်သွားယူမယ်နော်။မလိုဘူး။အဘိဓမ္မာရဲ့စီးရီနဲ့ပဲကြည့်လိုက်ပါနားမလည်ဘူးကွာဒါဆိုယူညံထက်ဒူးလန်ပြီးဒီမှာကြည့်စာအုပ်မှားနေတယ်ဖြစ်မလားကွာတကယ်မှားနေတယ်ညံထက်အငင်းတန်နေညင်းနာဆိုစာရီစာချရီမေးမင်းရှုံးလျင်တစခံရမယ်နှစ်စခံမယ်တကယ်တော့ငါသွားမယ်သွားပါညံထက်ပြန်လာလျင်မင်းဒူးပုတ်တော့မယ်ပါပြောလိုက်တယ်တို့စာအုပ်တွေရိုက်တာလွဲနေတယ်လွဲနေတယ်တဲ့ကွယ်ကဲဘလို့လဲစာအုပ်ကမှားတာတို့အပြစ်မရှိဘူးထားပါတော့ခေအမြင်ဆုံးနဲ့ရှင်ညာနာစကားသူဟာသူ့အသက်14နှစ်ကျော်မှာမန္တလေးစာတင်တိုက်ရောက်ပြီးစာချတာတွေကိုလိုက်တက်အောင်အတော်လုံးပန်းရတယ်ဒါကိုကြော်လွန်တော့လဲခေအမြင်ထဲမှာကို့အသည့်မဝင်တာတွေတောင်လူပုံနေတာတွေတိလာပြီးခေစာရီကိုလည်းအတော်လေ့လာရတယ်ခေစာရီအတွက်ညဘက်မှာ6နာရီလောက်နေစဉ်အချိန်ယူရတယ်ပြပွဲတွေကိုမလွတ်တမ်းလေ့လာပြီးရုပ်ရှင်ပြဆက်စက်ကတ်ညက်လက်အငိတ်ဘောလုံးပွဲလက်ဝတ်တက်အားသမျှပြေးရတယ်သူ့အတီကတုံညပြေးဝဖို့လေ့လာရတယ်3နှစ်လောက်ရှိတဲ့အခါသူ့တငယ်ချင်းတွေကိုကြောလာတယ်ဟေ့ညံထက်ကဘာကတကယ်လုံးကြီးလားအင်းရှင်းပြပါအောင်မလွယ်ဘူးမင်းတကယ်တိသွားတာလားအင်းတကယ်တိတဲ့အကြောင်းဘလို့ပြောမလဲပြားတဲ့အချက်လက်တွေကြေပြတ်သွားတာနဲ့လုံးတဲ့အချက်လက်တွေခိုင်မာလာတာငါတိတာပေါ့ကဘာပြားကဖះဟောမဟုတ်လားအဲ့ဒါမတိဘူးမဟုတ်တာဖះမဟောတော့ဘူးလို့ထင်တာပဲမဟုတ်တာကတေချာသလားအင်းဒါဆိုငရဲနဲ့နတ်တွေဘယ်သွန်းထားမလဲမသိဘူးမရှိဘူးလားမရှိဘူးလည်းမထင်ဘူးကဘာလုံးကိုဘယ်လိုတိလာတာလဲသိပ်ပံပြပွဲမှာကဘာလုံးပြသူနဲ့ဖုန်ကြီးတွေညင်းနေတာတွေ့တယ်ဝင်ညင်းကျင်ပေမဲ့မညင်းခဲ့ဘူးဘာဖြစ်လို့လဲငါကအပြားပဲတိတာအလုံးမသိဘူးအေးပေါ့ကိုကဘာသာရေးသမားပဲအလုံးမဟုတ်ဘူးပြောချင်လျင်အလုံးအကြောင်းလေ့လာဖို့လိုတယ်ဒီမှညင်းမယ်လို့ပဲဘာတွေလိလာလဲကဘာအကြောင်းနဲ့ဆက်တဲ့သိပ်ပန်စာတွေမြန်မာတွေတိထားတဲ့နေလနတ်ခတ်ဖြစ်စဉ်တွေဆက်ဟတ်ကြည့်တာပဲဆက်ပြီးတော့အလုံးပေါ်လာရောလားအင်းအဲ့ဒါရှင်းပြပါဦးအဲ့ဒီအချက်တွေကိုကိုယ်တိုင်သိမှရမယ်ဥပ္ပစ္စေဆရာအကြောင်းရောက်ရှင်ညာနစကားရှင်ညာနအသက်25နှစ်မှာစာတင်တိုက်ကဆင်းပြီးဥပ္ပစ္စေဆရာရှိအားအကြောင်းပြန်ရောက်လာတယ်သူเจ้าနေဘက်တွင်နဲ့စကားပြောရတယ်ဘယ်တော့မန္တလေးပြန်မလဲမပြန်တော့ဘူးစာဆက်မတင်တော့ဘူးလားတင်ပြီးသွားပြီအချို့သူတွေဒီထက်ကြကြတင်နေနော်အင်းစာတင်ပြီးတာကိုဘာနဲ့တတ်မှတ်ရတာလဲစာတက်တာနဲ့ပေါ့စာတက်ခဲ့ပြီပေါ့ဘုန်းကြီးစာအားလုံးငါဖတ်တက်ပြီးပြောရမှာပဲစာတက်တော့တရားတွေသိမှာပေါ့မသိဘူးဘယ်လိုလဲစာကတရားစာပဲဖြစ်တယ်တရားမဟုတ်ဘူးတရားစာဟာတရားမဟုတ်ဘူးလားအင်းစာတက်လျင်ကိလေသာမနှဲဘူးလားအင်း
Bhadra Sathe Nale, Gilita Neon Luya Metiaha, Bapite Sura Tibube. Era Tige Villa, Balule, Sapateo Mave, Sathena di Luvela, Deati on Baluya Male. Sari Pabi Sare Ma Pia Babio Lure di on Shapuyame. Biro, any Biolura, Lure, Be Pitri Sura, di on Weben Girari, Loyare. Sardin erarim lopula. Pata alme mene loyara. Sarda dune madadua, bama semeloi, a dubela. Sarda ha be jumia lule. Samedali, pia babiore, lu belu dimele. Daro dabo. Da dime di gide a jum hopula. Sho down shinya nazaga. Shinya na du dingage, ubezen rin as a gabio nide. A chinga. Tu yo yaga bian la za pite. Min bian yau da ja vi la. He he, a dre jo li ri lo ba o. Tijana mi ja li. Edi ma pio zian gong la. Gong ma ba ve. Pelu le gua. Luri ne mi sui me pike bu. Ba yu e di doa ra le. Ba ye mo ho pu a po gong lu ve. Peri yau le. Yuari a do mia mia ve. Ti ling gang go bo. Ba lao ja le. Da la bu bu li. Luri ga po yu jia de la, po yu jia de bo me, song lui po de su la ho la, ma ho lao ba wu, belu di ge lu le, song lu de ma kan ya de yu yi si du ma dui ge lu ve, da jang ma si wu ten na la, ma ga wu pio ba o, di wa ga pio ro hu ya ga song bo de, hu ya yao do de cha yu ga bo de, sen sen pio jia de, da ve la, dui jong zi ya ga le ding ye de. Pasang lule, tuya la li bo, si sai luna bo, da ba biule. Era dek kanza yare. Miha la be yau duara le. Kanza ya on lo da ha, biuza rave. Eri duga so me. Maho da ve. Nadi luve chene. Ko drek kange yadala. In. Pio ba o. Shoga lule le long no gadaba dore ma, da ba jolo, du dua, du sa, du nigere. Turuga yagjari la, me mari ove, sagari, a miazi piogu yama bo, edi ma ave turu, a miengera, tiare. Peluri le, along no gadabale, de get gadababe tene, ten, ten consueli, tame o ma, sangli, si ure, ozang nikali, me ma, jagja dueli, sasari ha, jan in naga, daime suram you piore. Minga Dariu Belu Bian Biole, Dariu Mlutin Jang Biora Bo Belule, Consuelian Chi Mieme, Nicalian Yin Yime, Duelian Ma Yime, Dariu Mpian Bo. Through Bawari, Mingwin Yadala, Through Ned Ru Winsin at Bawari, Team Mingwin Yadi, Through Ned Mixuidi, Pima Bo. Eh, not to root Eddie Dore Chan Mipian Laro, Through a door when they jarred. Mingago, Nalending a tea, not a drivel, Luan Mo Canyade. Biagdua Mabo, Nagam a Biachemu. Minkanza Yabi Bo, E. Duru Yuza Jarabe. Minchai Dwara la, Ham Hogabe. Do the bed lunge would be your Shinya Nazara. Shinya Naha, do the bee picker budu lunge the unes a carp your needle. Niaga, Ubi says ya jaume. Using would do ya would down down near Javi. Drillu Biora la, Mahobabu, Ba dread down dara lay, Tijina would be your baby boobe. Nadina she Mahobu. Mahobu so we met the town Algozia, Mashi woo, Majina would so ba o. Tuzan Lunuva, Eda woo be pure bow. The video, he's a master, Mount the man lonely. In Sayone, master go a mere tain the yare, Patinsia lule. Say a lay no net, ye rim mount swear a bee a lay no macailu. Some yan lally, short beer, look beer, short dwally, lay, piantin wood, libago, kindly. Inqua, Yojina, I am a hope, Yosemao. Say your name, pitted, Tuzan, up Yojina. Belule, say your name, ma, measen and maybe siri, lay tire, eh. Any misa ye handy ha, say you nega tenia ma, let her kindly and a miri lenare. Ha, done a mimin es will be midi chapel, midi julare.
မိဒီကလည်းလက်ထဲမှာပဲဘယ်နဲ့မှမဆက်ပဲလင်းနေတယ်။ကျိုးယူလာတော့ကျိုးကပါလက်ထဲမှာလင်းနေတယ်။အေးစမ်းတာပေါ့။အဲ့ဒီအချိန်မှာဖုန်ကြီးဝင်လာလို့အဲ့ဒါတွေတိမ်ပြီးစက်မောင်းခုံမှာပဲထိုင်နေရတယ်။ဖုန်ကြီးကဘာလာလောက်တာလဲ။မောင်းဆွဲပြီးတိုင်နဲ့နေတယ်ဆိုပြီးလာကြည့်တယ်။သူဘာလောက်တယ်လဲ။တိုင်ကြီးကိုရေလောင်းနေပြီးတော့ပြန်သွားတယ်။သူပြန်တော့မီးတွေပြန်မလုတ်ဘူးလား။လုတ်တယ်ဒါပေမဲ့မရတော့ဘူး။ဟေးအဲ့ဒါမေးချင်တာကြားလာပြီဘလို့မေးမှလဲလက်ထဲမှာဘာနဲ့မှမဆက်ပဲမိသီးပါကြောင့်လင်းရတယ်လေနောက်မှာဘာကြောင့်မလင်းရတယ်လဲပေါ့အင်းမေးချင်စရာပဲဘလို့ဖြေမလဲငါတက်အပ်မသိဘူးဖြေလျင်အထင်မဲဖြေရမယ်ထင်ပြတာပဲနားထောင်ပေးရစီထင်ပြတာမလုပ်ခင်မှာထင်ပြလို့ဖြစ်မဖြစ်သိရအောင်မင်းကိုငါမေးမယ်အဲ့ဒါမင်းကဖြေမေးပါမင်းဆက်ရဲ့မောင်းဆွဲပြီးရဲ့နှစ်ခုစလုံးဟာမြေကြီးနဲ့မဆက်ဘူးအပ်မဖြစ်ဘူးဖြစ်ရမယ်ဟုတ်သလားမောင်းဆွဲပြီးကတစ်သားတိုင်းမှုအပ်မဖြစ်ဘူးဆက်ကတော့ကွန်ကရစ်ခုံပေါ်ထိုင်ထားတာမှုဆက်ကအပ်ဖြစ်တယ်ဒါဆိုငါထင်မပြတတ်တော့ဘူးဘာကြောင့်ဆိုတာမပြောတတ်တော့ဘူးပေါ့အင်းအပ်ဖြစ်လေငါတွက်လို့မရဘူးမင်းဖြေတာကိုပဲမင်းပြန်စစ်ချင်စစ်အောင်ဟုတ်တယ်ဆက်ကအပ်ဖြစ်ကောင်းမှဖြစ်မယ်ဘလို့လဲဆက်ထိုင်မှုကွန်ကရစ်လောင်းတုံးကစိုက်ထားတဲ့တိုင်တွေဟာဆက်ခွာရဲ့အပေါက်နဲ့မတက်လို့တစ်သားပေါင်ထက်တင်ပြီးအဲ့ဒီပေါင်နဲ့မှဆက်ကိုနှက်ဆွဲထားရတာပဲဒါဆိုအဲ့ဒီနှက်တွေကြောက်ခုံနဲ့ထိမထိမင်းသွားကြည့်သွားကြည့်ပေးမယ်ခဏငန့်ပေးပါရတယ်သွားကြည့်ဟုတ်တယ်မထိဘူးဒါဆိုရင်ငါထင်ပြမယ်သိကျင်ပါတယ်ဒိန်းနဲ့ပန်ကာကျိုးနဲ့ပွတ်တိုက်လို့ပဲအရင်ကပွတ်နေတာပဲအခုမှဖြစ်တာဘာကြောင့်လဲအရင်ကမပွတ်ဘူးဘာကြောင့်လဲဖေဟာတိုင်မရိုင်မနဲ့လို့ရိုင်နေပေမဲ့စပီမှန်လျင်ဖြစ်မှာမဟုတ်ဘူးတိုင်ကနဲ့ဆက်ကနှေးလိုက်မြန်လိုက်ဖြစ်တော့ဘီးနဲ့ပတ်တာကျိုးနဲ့ပွတ်ဆွဲတာပေါ့ပွတ်တာနဲ့ဖြစ်ရသလားပွတ်လျင်လျှက်စညင်ထွက်တယ်ဘာတွေပွတ်ပွတ်ဘာတွေပွတ်ပွတ်လားဒီလိုတော့မဟုတ်တော့ဘူးစပင်နဲ့ပလတ်စတစ်ဘီးလို့မတူတာလားတူတာလားအဲ့ဒီနှစ်မျိုးပုံမှထွက်တာလျှက်စင်ညင်ဆိုတာပါလေတန်ငါမရှင်းတတ်ဘူးစာတဲ့တွေ့ဘူးတာလားမဟုတ်ဘူးပြပွဲမှာဆက်ကလေးတစ်လုံးနဲ့လျှက်စင်ညင်ထုတ်ပြတာတွေ့ဘူးတယ်အဲ့ဒီတော့ကနားမလဲခဲ့ဘူးဒါပေမဲ့ထုတ်ပုံကပတ်တာကျိုးနဲ့ပုတ်ပြီးလုတာပဲဘာမှမပါဘူးတော်သေးတာပေါ့အေးမန္တလေးမိုးကောင်းတိုင်းမှာကမဝါစာအကြောင်းသူ့တငယ်ချင်းတဦးနဲ့ရှင်ညာနာပြောတော်စကားဆရာတော်နဲ့မြို့ထဲပါသွားလို့တာလေကားအန်နီယကင်ကမဝါစာဖတ်လို့တာကားကိုဘလို့အန်နီယရှိလို့လေလူသေးတင်ခဲ့ရလို့မင်္ဂလာပြန်ယူတဲ့သဘောပေါ်ဟုတ်တယ်ကားကိုဘေးမှာထားလို့တာလားမဟုတ်ဘူးခုံတွေဖြုတ်ပြီးကားပေါ်မှာပဲဘာကမဝါဖတ်တာလဲဥပတမဒကမဝါပေါ့ဟင်းစတတ်ပေတဲ့ဆရာတော်တွေကလည်းဒါပဲဖတ်သလားဘာဖြစ်လို့လဲစမတတ်ပေမတတ်တော်ဖုံကြီးတွေသာဒီလိုလို့တာထင်လို့ဒီလိုဘာကြောင့်ထင်တာလဲအေးပြောစရာပဲလှုပ်ဆမ်းမအောင်ရွာရောက်တုန်းကအိမ်တစ်တက်ကမဝါဖတ်ဖို့ငါဖုန်းကြီးကငါ့ကိုထည့်လိုက်တယ်အင်းဒီပွဲမျိုးဟာခလေးကလေးကယဉ်နီပီးသားပဲရွာရည်ရဲ့ဒလိပဲတီလာပေးရေဆက်ချပြီးကမဝါစာဖတ်ကြတော့ငါကောင်းထဲမှာအတွေးတွေအစီအီဖြစ်လာတယ်ဘယ်လိုတွေလဲပထမဆုံးကငါဘာလုပ်နေတာလဲလို့ပဲဘာဖြစ်လို့လဲဒီကိစ္စနဲ့ကမဝါစာဘာမှမဆိုင်တာတွေးမိလို့ပဲလောက်ပါအောင်ဒီကိစ္စကအန်နီယကင်းမှုကမဝါစာကယဟန်ဖြစ်ပြီးမှုမပြီးဘူးပြောတာတွေဖြစ်နေတယ်ဟုတ်တာပေါ့ပြီးတော့လည်းအများကြီးရှိသေးတယ်လောက်ပါအောင်ဒီပွဲမျိုးမှာကမဝါစာမှန်အောင်အောင်မှဖတ်လို့မရဘူးဆိုတာလည်းပါတယ်ဘာဖြစ်လို့လဲအခုကမဝါစာဖတ်ကြမှာကရွာချောင်းသုံးချောင်းတွေကဖုန်ကြီးသုံးပါပဲအင်းသုံးပါးကတန်ခါမဖြစ်ဘူးမဟုတ်လားအင်းသုံးပါးထက်ပိုလဲဒီပွဲမှာတန်ခါမဖြစ်နိုင်ဘူး၄ပါး၄ပါးနဲ့အထက်ဟာတန်ခါဖြစ်ပြီမဟုတ်လားတိမ်နေလဲမဟုတ်နေတန်ခါလဲမသိမ့်တော့ဖုန်ကြီးတွေများလဲဝက်ဖြစ်မှာတန်ခါမဖြစ်ဘူးပေါ့အေးဟုတ်တာပြီးတော့ဥပ္ပစေလဲမရှိဘူးယဟန်လောင်းလဲမရှိဘူးဒီကမွာဖတ်ဖို့ချွတ်ရွင်းတဲ့အချက်တွေကကြည့်ပါဦးအေးပေါ့
ငါကြောင်းပြန်ရောက်တော့ဥပိ္ပစေဖုန်ကြီးကိုဘယ်လိုလဲလျှောက်တော့ဒါဝန်သူကဒီလိုပြောတယ်သူကလည်းသူတို့ဆရာဖုန်ကြီးကိုမေးဘူးတယ်ပြောတာပဲသူ့ဆရာကဘယ်လိုဖြေတယ်လဲတဲ့ဒါအစင်ဆက်ဖတ်လာတာလို့ဖြေတယ်ပြောတယ်ဟင်ဒီလိုဖြေတာအတွက်ငါဆရာကိုတော့ကစာမတတ်တဲ့ဖုန်ကြီးမှုပဲလို့ငါထင်လိုက်တယ်အခုတော့စာတတ်ဆရာတော်တွေလည်းဒီလိုပဲတွေ့ရတာအံ့ဩရတာပေါ့မြမဆွေစုံချမ်းအကြောင်းတစ်ချိန်ကစာသမားတယောက်ကိုရှင်ညာနပြောဆိုတော်စကားဒီခေတ်မှာစာပေဗိမာန်နဲ့သူ့ရဲ့မြမဆွေစုံချမ်းတွေဟာလေးနက်တဲ့စာအုပ်တွေပဲအခု၄-၅တွဲတောင်ထွက်ပြီးထင်တယ်အဲ့ဒီစာတွေထဲမှာအမှားပါတယ်ဆိုအံ့ဩရမှာပဲမပါလောက်ပါဘူးတည်တည်ချာချာဖတ်လျင်အများကြီးတွေ့မလားထင်မိတယ်ဘာဖြစ်လို့လဲဒီကပညာရှင်လည်းမဟုတ်ဘူးအပြင်းပြေဖတ်တာတောင်အမှားသုံးခုတွေ့တယ်ကိုကလည်းမှားနေပါအောင်မယ်ပြောကြည့်မယ်လုတ်ပါအောင်ကစွန်းပြထားတာမှာရေကစွန်းတောင်ကစွန်းဥကစွန်းလို့ပြပြီးဓာတ်ပုံမှာဥကစွန်းမဟုတ်တာနဲ့ကစွန်းဥတွဲရိုက်ပြတယ်ဟုတ်မလားဒါတွေကမှားပြကြတာတွေပဲနောက်တစ်ခုလုတ်ပါအောင်ကျက်စုပင်မှာအမျိုးမျိုးရှိတယ်ပြောပြီးကျက်စုသားကိုပရပိုက်ခြေကိုမီးမင်းမီးသွေးဖုတ်ရမင်းမီးသွေးဖုတ်ရမင်းမီးသွေးဖုတ်ရတယ်ပြောတယ်မဟုတ်လို့လားမီးသွေးဖုတ်ရတဲ့ကျက်စုကသူပြတဲ့ကျက်စုပင်တွေထဲမှာမပါဘူးဖြစ်နေတယ်။ဟုတ်လား။နောက်တစ်ခုကစူးရစ်ပဲ။စူးရစ်မှာယုခပေရမျိုးရင်းမျိုးစိတ်တွေပြောတယ်။ဒါတွေကိုသူတို့မမားလောက်ပါဘူး။အေးဒါပေမဲ့စူးရစ်ပင်ကိုစူးပုတ်ကြီးပင်လို့ခေါ်ကြသေးတယ်ကွာ။ဘယ်လိုလဲ။စာတင်တိုက်မှာနေစဉ်ကရှင်ညာနနဲ့သူ့မိတ်ဆွေယဟန်တပါပတိစိတ်အကြောင်းပြောတော်စကားတပည့်တော်တိတ်ခါသုံးဝါပဲရပါသေးတယ်မဟုတ်လားဘယ်လောက်ထင်လို့လဲဆေဝါမဖြစ်နိုင်တာတကယ်ထင်တာဒီလောက်အိုသွားပြီလားရစ်နေတာတော့အမှန်ပဲဘယ်လိုတွေ့ရလို့လဲတကြောင်းလုံးလောက်ဆော့တယ်ကိုတော်ကလုံးဝမဆော့ဘူးငါကစာဖတ်ဝါသနာပဲပါတာကိုတကြောင်းလုံးပွဲသွားတယ်ကိုတော်ကမသွားဘူးတပည့်တော်ကမန္တလေးအနေကြလားတော့ပွဲကိုဝသွားလို့ပါပွဲပဲဝမလားကြတဲ့ကြတော့အတူလူတွေကြီးပဲလုံးဝမကြည့်ချင်ဘူးလားဒီလိုပဲဟုတ်မလဲဘာဖြစ်လို့မသွားသလဲကို့ကြောင်းလည်းကတာကြုံမှကြည့်မယ်အောင်းမေးလို့ပဲကိုတော်ကအပြင်းပြေစကားတွေလည်းမပြောဘူးအဲ့ဒါမပြောတတ်လို့ပဲစာရီဖတ်နေမှပေါ့စာရီဖတ်နေမှတော့ပြောတတ်တာပေါ့အင်းပြင်းလည်းမပြင်းဘူးအပြော်စားတာလည်းကိုတော်လုံးလုံးမလုပ်ဘူးဒါကကို့ဘဝကြီးမှန်းကျင်နဲ့မကိုက်လို့ပါအပြင်းလန်းလျှောက်လည်းမထွက်ဘူးတပည့်တော်မညောင်းတတ်ဘူးလူမညောင်းလဲစိတ်အညောင်းပြီပေါ့စိတ်လဲမညောင်းဘူးဟုတ်ပုံပေါ်ပါတယ်ဒါပေမဲ့ဘာလဲပြောပါဦးကိုတော်ကပရီတော်မစိတ်ဘူးဟုတ်တယ်ပရီတော်မရှိဘူးပရီမစိတ်လည်းအပြစ်မဖြစ်ဘူးလားဘယ်ကလားစွန်းစားတာပရီမစိတ်လည်းမကြည့်ဘူးဆိုအဲ့ဒါနှစ်ပိုင်းရှိတယ်လှုပ်ဆန်းမအောင်တပိုင်းကပရီစိတ်ဖို့ပြောတာမဟုတ်ဘူးပရီကဖျားလက်ထက်ကရှိတာမဟုတ်ဘူးနောက်တစ်ပိုင်းကရောစင်ကျင်ဖို့ပြောတာပဲပရိစိတ်တာစင်ကျင်တာပဲမဟုတ်လားပရိစိတ်တာရွတ်တာပဲရွတ်တာလည်းစင်ကျင်တာမဟုတ်လားတခြားစီပဲဘယ်လိုလဲရွတ်တာဟာစင်ကျင်ရမယ့်အကြောင်းတွေပြောထားချက်တွေပြန်ရွတ်တာပဲစင်ကျင်တာကဘယ်လိုလဲစွန်းစားလျင်ငါစားတာပျော်ဖို့ဖြစ်နေသလားဒီလိုငါစားလို့မဖြစ်ဘူးဒီကိုမြတ်တတည်နေဖို့စားမှဒီလိုလောက်တာဆင်ကျင်တာပဲကိုတော်ဒီလိုကောဆင်ကျင်သလားဟင်းအင်းဘာပြုလို့လဲမလို့လို့ပဲဘလို့မလို့တာလဲတို့စားရတာကြည့်ပေါ့ပျော်ဖို့ကောင်းဖို့ဖြစ်နိုင်သလားအာဟာရမျှတဖို့မနေစားနေရတာပဲဟုတ်တယ်အိယာကလည်းကျန်းပေါ်မှာဖြာတစ်ချက်စာရတယ်ဟုတ်ပါတယ်ငါဝတ်တာလည်းကြည့်အောင်မျှတရုံထက်ပါပို့တယ်လဲဘလို့စိန်ခံမလဲဒါကဆင်ကျင်လို့သိတာပါပဲဥပ္ပစေဆရာအကြောင်းမှာစာတင်နေစေဥပစင်တပါးနဲ့တောချောင်းနေဖို့ရှင်ညာနပြောတော်စကားစာတင်ကြမှုတွေအဆုံးတက်ခဲ့ပြီဆိုတော့လောကကြီးမှာဘာတွေလုပ်ရမယ်လို့အရှင်ဘုရားအနေနဲ့မြင်တယ်လဲဘာမှမမြင်ဘူးဘာမှမလုပ်တော့ဘူးလားတောချောင်းပဲနေမယ်ဘယ်လိုဘာမှမမြင်တာလဲငါတင်ကြားလေးလာခဲ့ရသမျှမှာတကယ်ဟုတ်တယ်ဆိုတာတွေဟာမှုံဝါးဝါးတွေကြီးဖြစ်နေတာပဲဘာတွေပြောတာလဲဘီရင်လက္ခဏာတက်နဲ့စေဝါဆဆအတက်ပညာတွေပဲဘာသာရေးရောပါသေးလားအဲ့ဒါကလေးတော့အစ်စ်ပဲထားလိုက်တယ်ဘာဖြစ်လို့လဲပုံဝါသွားမှစိုးရင်လို့ပဲပုံဝါသွားတယ်ဆိုတာဘယ်လိုလဲအ
ခြေမြင့်မခိုင်မာတာပေါ့ဗန်နဲ့စစ်တာလေအဲ့ဒီပညာရက်တွေရဲ့အကြောင်းရင်းတရားတည်ရှိမှုနဲ့အဲ့ဒီပညာရက်တွေကဖြစ်စေတဲ့အကျိုးရက်တွေရဲ့ဖြစ်ထွန်းမှုနှစ်ခုနဲ့ပဲဘာသာရေးကိုလည်းဒီနှစ်ခုနဲ့ပဲစစ်ဖို့ကောင်းတာပဲကိုရက်နေတာလေးဆိုတော့ပြက်သွားလျင်အခက်ဖြစ်မယ်ထင်နေတယ်ဒါပေမဲ့တနည်းကြရင်စစ်မိရမလားလဲအောင်းမိတယ်စစ်လျင်ဘာသာရေးမှာဘာတွေမှုံဝန်းကုန်မယ်ထင်တယ်လေနတ်တွေငရဲတွေနိဗ္ဗာန်တွေတကိုးတွေနဲ့အဘိဓမ္မာတွေပဲဒါကဘလို့မိမ့်မိန်မာလဲမတေချာမရေရာမာနဲ့ဘာမှအကျိုးမဖြစ်မာတွေပေါ့မစစ်ဖဲထားတယ်ဆိုစစ်ပြီးပြီလားမစစ်ရသေးပါဘူးစစ်လျင်ပြက်မယ်ထင်တာတွေပြောတာပါဒီတော့အရှင်ဖះငရဲမကြောက်ဘူးလားအင်းနတ်ပြည်ကိုမရောက်ချင်ဘူးလားအင်းနိဗ္ဗာန်ကိုမတောင်းတဘူးလားအင်းဒီလိုဆိုကောင်းမှုတွေကိုဘာရည်ရွယ်ပြီးလုပ်နေတာလဲအဲ့ဓာရီအတွက်မဟုတ်တာတော့တေးကြတယ်တခြားဘာရည်ရွယ်တယ်တော့တိကျအောင်မပြောတတ်ဘူးနောင်ဘဝမယုံဘူးလားယုံတယ်လို့ထင်တယ်ဒါဆိုရင်နောင်ဘဝကိုမကြောက်ဘူးလားဟင်းအင်းဘာပြုလို့လဲအခုဘဝလိုပဲလို့အောင်းမေးလို့အခုဘဝဟာကောင်းလို့လားအင်းဘယ်လိုကောင်းတာလဲအခုလိုဖြစ်နေရတာကောင်းတာပေါ့နောင်ဘဝမှာအခုလိုမဖြစ်ဘဲငရဲကြရင်ရောငရဲနဲ့ဆိုင်တယ်လို့မတွေးဘူးနတ်ဖြစ်ပြီးချမ်းသာလျင်ရောအဲ့ဒါဖြစ်ပြီးချမ်းသာကျင်တာလေတခါမှမတွေးဘူးအခုဘဝအမေဝမ်းနဲ့နေရတာတွေအိုမာနာမတေမာတွေဟာညီးငွေစရာဆင်းရဲတွေမဟုတ်လားအမေဝမ်းနေရတာဆင်းရဲတယ်လည်းမသိဘူးနာတာလည်းစေတောက်ရမယ်အိုတာလည်းဆင်းရဲတယ်လို့မထင်ဘူးတေရမှလည်းကြောက်စရာလို့မအောင်မေ့ဘူးအခုဘဝကိုဆင်းရဲတယ်မထင်ဘူးပေါ့အင်းဆင်းရဲတယ်ဆိုတာရှိတယ်မထင်ဘူးလားဟင်အင်းဘလို့ဟာပြီလေကိုမလုံနိုင်မဖြစ်နိုင်တာတွေလုံရဖြစ်ရတာတွေဟာဆင်းရဲပေါ့ဒါတွေကိုမကြောက်ဘူးလားဟင်အင်းဘာဖြစ်လို့လဲလွဲအောင်ဖျောက်လို့ရတာတွေမှုလို့ဒီเจ้าမှာဒီလိုပဲခန်းနေအဖြစ်ဆက်နေတော့မှာလားဟင်အင်းဘာလို့မှလဲတောเจ้าနေမှာဘာအတွက်လဲကောင်းတယ်ထင်လို့ပဲဘာကောင်းတာလဲလွတ်လပ်တာပေါ့ဘာကလွတ်လပ်တာလဲအဆဆကပဲအဆဆကဘာတွေလဲကြိုက်เสียမုန်းเสียကြောက်เสียလှုပ်เสียငဲ့เสียအာနာเสียပစ္စည်းပစ္စည်းတာဝန်ထွေထွေဒီလိုဟာတွေပေါ့နားမလဲเสียပဲငါလည်းမပြောတတ်ဘူးတမျိုးပြောစမ်းမအောင်ဘာမှမလုပ်ချင်ဘူးဘာမှလည်းမဖြစ်ချင်ဘူးဒီတိုင်းပဲရှိချင်တယ်ဒီတိုင်းမှလည်းဘသူ့အောက်မှမနေချင်ဘူးဘသူ့ကိုမှကိုယ့်အောက်မှလည်းမထားချင်ဘူးဒီလိုပဲငါပြောရမယ်အဲ့ဒါတွေကိုကောင်းတယ်ထင်သလားအေးနောက်ဘဝရှိရင်ရောဒီလိုပဲကောင်းမှာပဲအဆုံးကဘလို့လဲကောင်းဖန်များတော့ဆုံးမှာပဲဘလို့ဆုံးမှာလဲအဲ့ဒါမသိဘူးခရီးသိရထင်တယ်အင်္ဂလိပ်စာသင်တန်းတက်နေစဉ်ကသင်တန်းဖို့ဦးစင်တပါးနဲ့ပရိယတိတက္ကသူအကြောင်းရှင်ညာနာပြောတော်စကားတနေ့ကရတဲ့ဘာသာသွေးစာကိုဖတ်ပြီးပြီလားပြီးပြီကောင်းလားကောင်းတယ်ဘလို့လဲဆရာတော်ရဲ့ပရိယတိအစီအမံကကြီးမားတာပဲအခုအတိုင်းသင်တာကဘာလို့လို့လဲတက္ကသူတွေများနေလို့များလားများနေလေအဲ့ဓာတွေပေါင်းပေါ့အဲ့ဓာတွေပေါင်းဖို့နေမှာပဲပေါင်းမှုအတွက်ငွေကြေးဒဏ်တွေအများကြီးကုန်ရမှာမကုန်တိုက်ဘူးလားဒီအတိုင်းမဖြစ်လျင်ကုန်တိုက်တယ်ဘလို့မဖြစ်လျင်လဲနေရာထိုင်ခင်းမလုံလောက်လျင်မဖြစ်တာပေါ့နေရာထိုင်ခင်းကလုံလောက်ပြီမဲ့ပြန့်ကျဲနေတယ်မဟုတ်လားပြန့်တော့ဘာဖြစ်လဲကားလိုင်းတွေဆွဲနေရပဲပို့ချတဲ့စနစ်တစ်ခုလည်းဖြစ်ဖို့ရည်ရွယ်သလားမသိဘူးဒါကလည်းဥပဒေပြုတ်ပြီးပြန့်ထန်းလိုက်လို့မရဘူးလားဘာသာရက်တွေအစ်စ်ထဲ့ကျင်လို့များလားအဲ့ဓာရီလည်းပြန့်ထန်းလို့ရတာပဲစုစည်းမိကျင်လို့များလားအခုရှိတဲ့ပါဠိတက္ကသိုလ်တွေကစုပြီးအချုပ်ရွေးလျင်ရတာပဲပါဠိပညာသင်ဌာနကြီးအကြီးကြီးဖြစ်စေကျင်လို့များလားဒါဆိုအခုတက္ကသိုလ်တွေကဘာလို့ရတော့မှာလဲတက္ကသိုလ်ကြီးကမတင်တဲ့ဘာသာရက်ပဲတင်ပေးရတော့မှာလားဒါဆိုကြီးမလားပဲပါဠိပညာသင်ဌာနဟာငယ်ပဲသွားမှာပေါ့အေးရှိပြီးသားကိုဖြတ်ပြီးအစ်စ်လှုပ်ချင်တာငါနားမလဲဘူးရှိပြီးသားကိုမွန်းမှန်ပြီးအစ်စ်လှုပ်တင်တယ်မဟုတ်လားမရစရာကိုပြောစမ်းမအောင်ဒီလိုလဲမရှိတော့ဘူးဟုတ်တာပေါ့ဒီလူတွေနဲ့ပဲအစ်စ်ကိုလှုပ်ရမှာပဲဟာဒါဆိုသူ့စိတ်ကူးတက္ကသူအစ်စ်ကြီးမလိုဘူးပေါ့နားမလဲစရာကြီးပါဘာရည်ရွယ်ပြီးဒီစိတ်ကူးပေါ်လာပါလိမ့်အကျိုးတရားအတွက်ဘာမှမထူးပေမဲ့သူ့အတွက်ထူးတာမြင်လို့ပဲနေမှာလို့တွေ့ရမလို့ဖြစ်နေတယ်။ဟာမအံ့ဩပါနဲ့ဘာဖြစ်လို့လဲ။သူဟာသာသနာရဲ့ဘဝမှန်ကိုမြင်ပုံမရဘူး။ဒီတော့ဘာဖြစ်ဒီတော့ဘာဖြစ်လဲ။သာသနာဟာကိုယ့်ဟာအဖြစ်ပဲမြင်ပြီးကို
ကိုဟာကြီးပွားအောင်ကြံနာဖို့သာသနာရဲ့ဘဝအမှန်ကိုသူမမြင်တာဘယ်လိုလုပ်ရမလဲတိုင်းပြည်ရဲ့ပညာရေးကိုရှေ့ကလူဖုန်ကြီးတွေလက်ထဲမှာပဲရှိစေချင်တာတွေရေးထားတယ်မဟုတ်လားအေးဟုတ်တယ်ခရီးယန်နိုင်ငံတွေမှာခရီးယန်ဖုန်ကြီးတွေကပညာရေးတာဝန်ကိုမရအရယူထားကြတာလို့ပေါ့ဟုတ်တယ်ပညာရေးလုပ်ငန်းဟာသာသနာရေးလုပ်ငန်းလားတခြားစီပေါ့ခရီးယန်ဖုန်ကြီးတွေပညာရေးလုပ်သားတာဝန်တွေယူကြတာသာသနာအတွက်ထင်သလားမဟုတ်ပါဘူးလူတွေနဲ့ကင်းကွာမှာဆိုလို့ပဲလူတွေနဲ့မကင်းကွာကြနာနဲ့သူတို့တရားနဲ့မစည်းရုံးပဲလူတွေရဲ့ပညာရေးတာဝန်ထမ်းအလုတ်ကျွေးပြုစည်းရုံးတာဟာယူသားရဲ့လားတရားရဲ့လားပေါ့သာသနာပြုတာဟာသာသနာပဲပြပြီးပြုဖို့ကောင်းတာပေါ့ပညာရေးပန်းပြပြီးသာသနာစည်းကပ်သူဖြစ်အောင်လုပ်တာဟာမတော်တလို့ပဲလူတွေကိုလှည့်စားပြီးငိုက်လာမှဖမ်းယူတာမျိုးဟာငါးကိုငါးများကြိတ်မှတီကောင်တက်ဖမ်းတယ်လို့ဖြစ်နေတာထင်ရှားတယ်ဒီနီးကတော့နှလုံးနာเสียမတမာမှုပဲသူကလည်းဒီနီးနောက်လိုက်ရဖို့စိတ်ဆောနေတာသိတာလေနော်ဒါဟာသာသနာဘဝကိုသူမမြင်တာထင်ရှားချက်တစ်ခုပဲအေးနောက်တစ်ချက်လည်းရှိသေးတယ်ပါလေသူကသာသနာတကာကေမာတဲ့ဒါကဘယ်လိုလဲသာသနာကိုအုပ်ချုပ်သူကကူရမယ်ပေါ့ဒီချက်ကသာသနာရဲ့ဘဝကိုသူမသိချောင်းဘယ်လိုဖော်ပြတာလဲသာသနာဆိုတာဓမ္မဆက်ပဲဓမ္မဆက်ဆိုတာအာနာဆက်ရဲ့အထက်မှာရှိတယ်။ဒါကြောင့်ဓမ္မဆက်ကိုအာနာဆက်နဲ့ကုလို့မရဘူး။အမှန်တရားကိုတန်ထားပြီးတိဆောက်လို့မရဘူးပေါ့။ဟုတ်တယ်။သူကအမှန်တရားအတွက်တန်ထားပေးမဲ့သူအကူတနေတယ်။ဗမာသမိုင်းတစ်လျှောက်ဒီလိုပဲလုပ်ခဲ့တာမဟုတ်လား။အစင်လာရှိတာနဲ့အမှန်လုံမလား။ဒီလိုတော့မဟုတ်ဘူးပေါ့။သာသနာဘဝကိုမြင်မြင်အုပ်ချုပ်သူကဲပါဘယ်လုံမလဲ။ဘယ်လိုလုံမလဲ။သာသနာတွေမှာပဲဘာချွတ်ယွင်းတယ်ကြည်ပြီးပြင်ရမှာပေါ့မရဘူးမြင်လို့နေမှာပေါ့မရရင်ပြစ်လိုက်တော့ဖို့ပဲမပြစ်နိုင်လို့နေမလားမပြစ်နိုင်ဘူးထင်တာကိုဟာထင်နေလို့ပဲဒီတော့ဘာဖြစ်လဲကိုဟာထင်တော့ကိုဟာကြတာကိုကြတာကိုကြတာလို့နာတာပေါ့ဟုတ်တာပေါ့ကိုနာမဆိုးတော့ရရနဲ့ကြားကန်တာပဲကြားကန်တော့မလဲကြတာမကောင်းဘူးလားအသေးကမလဲတော့အသက်တော့မဝင်ဘူးတစီပဲဖြစ်မယ်တစီဖြစ်တော့အုတ်ချုပ်သူနဲ့အမိစားဘက်ခေါင်းစားဘက်ယာရူးရတယ်။ဘာကိုစားတာလဲပြည်သူကိုပေါ့။ရှေ့ကလည်းဒီလိုပဲနော်။အဲ့ဒါလွမ်းတာပေါ့။သွေးစားတဲ့စားပဲ။အေးစာတင်တိုက်မှာနေစဉ်ကအဖို့စာတင်သားတဦးနဲ့ယနေ့သာသနာအကြောင်းရှင်ညာနာပြောတော်စကား။ဒီနေ့ဗုဒ္ဓဘာသာကိုဘယ်လိုမြင်တယ်လဲ။တွတ်တက်နေတယ်ပေါ့။ဘာတွေတွေ့ရလို့လဲ။ဘုံကြီးဥယျာဉ်တွေလည်းဘယ်တော့မှဖြစ်ဖြစ်ထက်များမှာပဲ။အင်းစာတင်စာချနိုင်သူတွေလည်းဒီလိုပဲများမယ်အင်းပိဋကတ်သုံးပုံလုံးပြန်နိုင်သူတော်အခုရှိနေပြီအင်းတန်ခါယနာလည်းတင်နိုင်တယ်ဒကာနဲ့ဒကာမဘက်ကလည်းအလှတန်းနိုင်ဆုံးလောက်ဖြစ်မယ်ထင်တယ်ဟုတ်လောက်ပါတယ်ဝိပဿနာစခန်းတွေလည်းအခုလောက်ပေါ်ဘူးမယ်မထင်ဘူးအေးဒါတွေဟာတိုးတက်မှုအတွက်ပြကွက်ပေါ့တိုးတက်တာကိုဒါတွေနဲ့တိုင်းလို့ဖြစ်ပါမလားဘာဖြစ်လို့လဲဒါတွေကခက်အလျောက်ဖြစ်တာပဲဘယ်လိုလဲလူများတော့ဖုံးကြီးအဆဆများတာပေါ့ဒါကိုတိုးတက်မှုကိုဘာနဲ့တိုင်းမလဲသာသနာကလူတွေရဲ့ជីវ័នချမ်းသာမှုတွေကိုဖြစ်ထွန်းအောင်ဘယ်လောက်ဆောင်ရှောက်နိုင်တယ်လဲဆိုတာနဲ့တိုက်ရမှာပေါ့ဟင်သာသနာဟာလူတွေជីវ័នချမ်းသာတာအတွက်မဖြစ်ဘူးသာသနာជីវ័នချမ်းသာအတွက်ပဲဖြစ်တယ်ဆိုရင်တိုးတက်တယ်ဘယ်လိုပြောမလဲသာသနာဟာလူလောကအတွက်အသုံးချခံပစ္စည်းဖြစ်တယ်တစင်ဟာလူကမျက်ပင်ကောက်ပင်ရိုက်တဲ့အခါမှာအတုံးပြုတ်ခံရတဲ့အတုံးခံပစ္စည်းဖြစ်တယ်လို့ပဲအင်းလူရိုက်ဖြတ်စရာတွေများများပြီးမှတစင်ကိုတိုးတက်တယ်လို့ပြောရမယ်တစင်အတွက်တစင်ဖြစ်နေလို့အလကားပဲအခုလူတွေတိုးတက်ရဲ့မဟုတ်လားသာသနာကြောင့်လူတွေမှာဘာတွေတိုးတက်တယ်လဲလူတော်ကောင်းတွေဖြစ်လာတာပေါ့ဒါနသီလဘာဝနာလုပ်ကြလို့လားဟုတ်တယ်အဲ့ဒီဒါနသီလဘာဝနာလုပ်တာတွေဟာလူလောကအတွက်လုပ်ကြတာလားသာသနာအတွက်လုပ်ကြတာလားစစ်ကြည့်ပါဦးရှင်းစမ်းပါဦးလူတွေကိုစောင့်ရှောက်ဖို့လုပ်တာမဟုတ်ဘူးနောင်ဘဝကိုယ့်အတွက်လုပ်ကြတာဟုတ်ကဲ့ဒါကြောင့်သာသနာအောက်မှာရှိတဲ့လူတွေဟာလူတာဝန်ကိုထမ်းရွက်စောင့်ရှောက်ရခေါင်းမှန်မသိဘူးအင်းဒါကြောင့်လူတွေချင်းချင်းမစည်းလုံးမညီညွတ်ဘူးဘယ်စုတွေကြည်ကြည်ကွဲနေတာပဲဒီလိုဖြစ်ရင်လွတ်လပ်ငြိမ်းချမ်းလွတ်လပ်ငြိမ်းတာနဲ့ဒါကိုတိတဲ့အတိတရားဘယ်လိုဖြစ်မလဲဘယ်လိုကြီးပွားချမ်းသာမလဲအင်းဒီတော့သာသနာဟာသာသနာအတွက်ပဲဖြစ်နေတယ်ထင်ရှားတယ်မဟုတ်လားဟုတ်တယ်တိုးတက်တာဟုတ်သေးလား
စာရီတော့တက်ကြပုံပဲစာတက်တာဟာစာတက်ဖို့အတွက်ပဲစာဟာစာအတွက်ပဲလုပ်နေကြတာတခြားရည်ရွယ်ချက်မရှိကြဘူးလားတနိုင်ငံလုံးဖုန်းကြီးတွေလိုက်မေးကျန်းတွေအများဆုံးရေးသူထဲမှာနောက်ဆုံးဖြစ်တဲ့ဖုန်းကြီးတစ်ပါးဟာပဒပရမပဒပရမဖြစ်အောင်အားထုတ်ကြလို့ဩဝါဒပေးသွားတယ်ရွာမှာမိမိထက်ကြီးတဲ့ရွာသားများနဲ့ရှင်ညာနာပြောသောစကားစာတင်တိုက်ကဆင်းပြီးရွာပြန်ရောက်ပြီးအချိန်ကရွာကအကိုအရွယ်ဦးလေးအရွယ်ចောင်းသားများကိုရှင်ညာနာစကားပြောခဲ့တယ်။ဘယ်လိုလဲနေလို့ထိုင်လို့အဆင်ပြေကြရဲ့လားတပည့်တော်လူတသက်မှအဆင်ပြေဆုံးအခါပဲတောင်ပြောရမလို့ပါပဲ။အံ့ဩစရာပဲတပုံတွေလည်းမရှိတော့ဘူးတကိုးတမျှလည်းအထနေသွားရဲ့စံစည်းကလည်းတစ်ချက်နှစ်ချက်ရဲ့ခင်ဗျားတို့လက်တွေ့တိရတာတွေအရဆိုတော့ဟုတ်တာပဲနိုင်ငံရေးကကောင်းတော့မှာမဟုတ်လားမဟုတ်ဘူးဦးစင်းကဗဟုသုတရှိတယ်တပည့်တော်တို့ကိုနိုင်ငံရေးလေးပါလေးပြောပါဦးနိုင်ငံရေးသမားမဟုတ်တော့အသေးစိတ်မပြောတတ်ပါဘူးပြောတတ်တာလေးပဲတပည့်တော်တို့သိချင်ပါတယ်လူတွေတာယာဝပြောဖို့ဆိုရင်လူတွေလွတ်လပ်ရမယ်မလွတ်လပ်ဘဲတာယာဝပြောလို့မရဘူးရတယ်ဆိုရင်လည်းကြကြမခံဘူးမတော်တဆပဲတပည့်တော်တို့တိုင်းပြည်ကလွတ်လပ်ရေးရပြီးပြီမဟုတ်လားဟင်အင်းတပည့်တော်တို့ငငယ်ကလွတ်လပ်ရေးအောင်ပွဲတွေတောင်ရွာမှာဇက်ငါးပြီးကျင့်ပသေးတယ်မဟုတ်လားအင်းဒါဆိုတပည့်တော်တို့လွတ်လပ်တယ်မဟုတ်လားအဲ့ဒါကအင်္ဂလိပ်ကိုလိုနီအုပ်ချုပ်ရေးကလွတ်လပ်တာပဲဖြစ်တယ်ခမည်းတော်လွတ်လပ်တာမဟုတ်ဘူးအင်္ဂလိပ်အုပ်ချုပ်ရေးကလွတ်လပ်တာဟာတပည့်တော်တို့ဖြစ်တော့တပည့်တော်တို့လွတ်လပ်တာမဟုတ်ဘူးလားအင်္ဂလိပ်အုပ်ချုပ်ရေးကလွတ်လပ်တာကိုလွတ်လပ်တာထင်ရင်အင်္ဂလိပ်ကမြန်မာပြည်တိမ်ပြီးအုတ်ချုပ်တာလေခမည်းတော်လွတ်လပ်တာလို့မှတ်ရလိမ့်မယ်အဲ့ဒါကမလွတ်လပ်တာဖြစ်တာမဟုတ်ဘူးလားမဟုတ်ဘူးဘာကြောင့်လဲအင်္ဂလိပ်ကအရင်ရှင်စနစ်မဟုတ်လားဟုတ်တယ်ခမည်းတော်ကိုအရင်ကအုတ်ချုပ်သူကဗြိတိယစနစ်နဲ့ဘယင်ပဲဟုတ်ပါရဲ့ဗြိတိယဟာအရင်ရှင်စနစ်ထက်ပြည်သူလူထုဖြစ်တဲ့ခမည်းတော်ကိုချုပ်ချယ်ဖိနှိပ်တယ်ဟုတ်ပါမလားဗြိတိတွေဟာသူတို့အုတ်ချုပ်မှကိုတောင်ပြည်သူတွေကိုထုတ်ပြန်ထားတဲ့ပုံမဟုတ်ဘူးသူစိတ်ထင်အတိုင်းလုပ်ချင်တာလုပ်တယ်အင်္ဂလိပ်ကဥပဒေနဲ့အုပ်ချုပ်တာပဲရင်းရှင်စနစ်မှာအဖိနှိပ်ခံရတာကအဖိနှိပ်ခံသူလျှော်လို့ပဲဗြိတိသည်အထက်အများကြီးလွတ်လပ်မှုပို့တယ်အင်္ဂလိပ်ကလွတ်တာလွတ်လပ်တာမဟုတ်ဘူးဆိုတော့လွတ်လပ်တာကဘယ်လိုလဲကိုဟာကိုအုပ်ချုပ်တာဟာလွတ်လပ်တာပဲအဲ့ဒါနားမလည်ဘူးကိုအုပ်ချုပ်မဲ့စည်းမျဉ်းကိုကိုကိုယ်စလေကတဆင့်ညှိဆွဲခိုင်းပြီးအဲ့ဒီစီမင်းတိုင်းအုတ်ချုပ်မဲ့သူကိုကိုကငှားတာဒါဟာအုတ်ချုပ်သူမရှိပဲကိုယ့်အကူအုတ်ချုပ်တာပဲတပည့်တော်တို့ဒါတောင်မသိကြဘူးကိုယ့်အကူအုတ်ချုပ်ဖို့ဝေးတာပေါ့ဟုတ်တာပေါ့ဒါကိုဒီလိုမဖြစ်ပဲလူတွေလွတ်လပ်အောင်နိုင်ငံရေးသမားတွေကပါတီတွေဖွဲ့ပြီးလူတွေကိုနှိုးဆော်ပေးကြရမှာနိုင်ငံရေးသမားတွေကလည်းမလုပ်ကြဘူးဟုတ်တယ်မလုပ်နိုင်ကြဘူးဘာဖြစ်လို့မလုပ်နိုင်ကြတာလဲအင်္ဂလိပ်ပြန်သွားတော့တိုင်းပြည်မှာအုတ်ချုပ်သူမရှိတာမဖြစ်ရအောင်အုတ်ချုပ်မဲ့သူကိုလူတွေစီကဆန္ဒတောင်းတယ်။ဟုတ်တယ်တပည့်တော်တို့ဖတ်စာပလကိုမဲပေးလိုက်တယ်။အေးဖတ်စာပလဟာလူတွေခန့်တဲ့အုတ်ချုပ်ရေးကိုစလဲတွေကိုစလဲတွေပေါ့။အဲ့ဒီအချိန်ကတပည့်တော်တို့လွတ်လပ်တာပေါ့မပြောပါမပြောတော့ဘူး။မဖြစ်လို့လဲကွန်မြူနတီကလူတွေခန့်ထားတဲ့အစိုးရကိုကပ်ဖြတ်ရက်ဖြတ်လုပ်ကြရင်သူတို့ကဘာဖြစ်လို့လုပ်ကြတာလဲ။လူတွေကိုလွတ်လပ်ခွင့်မပေးပဲသူတို့ကလူတွေကိုစီမံချေလဲခြင်းလို့ပေါ့သူတို့ဘာလို့ချေလဲခြင်းလားလဲအဲ့ဒါမှလူတွေကောင်းမယ်ထင်လို့ပေါ့လူတွေလွတ်လပ်တာနဲ့သူတို့ချေလဲတာဘယ်ဟာကတကယ်ကောင်းမလဲလွတ်လပ်တာကောင်းတာပေါ့သူတို့ဒါကိုမသိဘူးလားကိုယ့်အကူမှန်နေထင်နေတော့ဘယ်သိမလဲပေါ့ကွန်မြူနတီတွေဟာလူတွေကိုမလေးစားပဲသူတို့စနစ်ကိုလေးစားတယ်နော်ဒါကြောင့်လူတွေရဲ့ကိုယ်စလဲတွေကိုကပ်ဖြတ်ရက်ဖြတ်လုပ်တာပေါ့ဒီတော့ဘာဖြစ်တယ်လဲလူတွေတင်ထားတဲ့အစိုးရကသူတို့ကိုဖမ်းဆီးဖို့လုပ်တာပေါ့ဟုတ်တာပေါ့သူတို့ကအဖမ်းမခံမဲ့လူတွေတင်ထားတဲ့အစိုးရစီကအာဏာကိုယူဖို့လက်နက်ကင်ပြီးတပုံထတယ်လူတွေတင်ထားတဲ့အစိုးရကလည်းမကျွမ်းကျင်တာရဲ့ဘာမှမပြည့်စုံတာရဲ့နဲ့ဆိုတော့လက်နက်အားကိုပြီးအာဏာလူသူကိုမနှိမ်နိုင်ဘူးဟုတ်တယ်တပည့်တော်တို့စီမာတာလူတွေတက်ဖြတ်ပြီးမင်းမူနေတာအကြာကြီးပဲလူတွေတင်ထားတဲ့အစိုးရကလည်းသူတို့အရှုံးမခံရအောင်တပုံနဲ့ဆက်တဲ့ရာတွေမိရှုဖန်းစီလူစိုးမွေးလက်နက်ပြီးလုတော့တာပဲဟုတ်တယ်ပြူစောထီးတွေဓမြတိုက်တာကိုတွေ့ခံရတယ်ဒီလိုနဲ့လူတွေတင်တဲ့အစိုးရကလည်းလူတွေလူအင်ဆန်နာကိုအလေးမမူနိုင်တော့ဘူးသူတို့တိုက်သူကိုအနိုင်တိုက်နိုင်အောင်စစ်တပ်ကိုအင်အားဖြည့်နေရတယ်လူတွေလွတ်လပ်မှုအမှတ်မရနိုင်ဘူးဖြစ်ရမှာပေါ့
လွတ်လပ်မှုဆိုတာဘာဖြစ်တယ်လွတ်လပ်မှုအရသာဟာဘာဖြစ်တယ်ဒါတွေလည်းလူတွေကိုထူထောင်ပေးခွင့်မရတော့ဘူးဒါကြောင့်တပည့်တော်တို့မသိတာပေါ့လွတ်လပ်မှုကိုမမြတ်နိုးတက်ယုံမကဘူးနာမည်တော်မှန်အောင်လူတွေမခေါ်တတ်တော့ဘူးဖြစ်တာတွေ့ရတယ်ဘယ်လိုမခေါ်တတ်တာပါလဲလွတ်လပ်မှုကိုလွတ်လပ်ရေးလို့ပဲခေါ်နေကြတယ်အတူပဲမဟုတ်လားလွတ်လပ်မှုဟာလွတ်လပ်တဲ့အဖြစ်လွတ်လပ်ရေးကလွတ်လပ်အောင်လှုပ်ဆောင်ခဲ့တဲ့အဖြစ်ရဲ့အမည်ဖြစ်တယ်။ဒီလောက်တောင်ပဲလားတကယ်ပေါ့တော်လန်ဤကောင်းစီဆိုပြီးစစ်တပ်ကအာဏာသိမ်းတော့တပည့်တော်တို့ကိုသူတို့ပဲအုပ်ချုပ်တာကြောင့်တပည့်တော်တို့မလွတ်လပ်ဘူးပေါ့။အေးဗျာဒါကြောင့်တပည့်တော်တို့အခုတာယာဝပြောတယ်ဆိုတာဟာမခိုင်မာဘူးပြောရတာပေါ့နော်။ဟုတ်တယ်ဗျာတတိထားပြီးတော့ဒါစောင့်ကြည့်ကြပြီးတော့ဒီလိုဆက်ကြားရတာတပည့်တော်တို့ဗဟုသုတအသိပညာတွေအများကြီးတိုးပါတယ်အဲ့ဒီအသိပညာကခမည်းတော်ထာဝရတရားဝပြောမှုအတွက်လွတ်လပ်မှုကိုမမေ့အောင်ကူညီပါစေလို့တောင်းဆိုရမှာပဲ